ဒီကနေ့ဆိုလိုက်32ရက်မနက်ပိုင်းကဆေးဝယ်ဖို့တန်းစီနေသူတွေလူဦးရေများပြားလာတာကြောင့်ချက်တဖို့ဝင်တွေကလူစုလူဝေးမလောက်ကြဖို့ပြောပြနေတော့မှလူစုခွဲခိုင်းခဲ့တယ်လို့သိရပါတယ်။ရွှေဦးစစ်ဆိုင်မှာအင်နိုစပရင်လို့အမည်ရှိတဲ့တွေ့ကျဲဆေးကိုလာရောက်ဝယ်ယူကြဖို့တန်းစီရဲ့အခါမှာလူဦးရေ300နီးပါးရှိလာတဲ့အတွက်ကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေကကိုဗစ်-19စီးမျဉ်းစီးကမ်းတွေကြောင
စီအန်အိုင်သတင်းဌာနကိုပြောပါရယ်။ကိုနိုင်ဟာမနေ့9နိုင်ခွဲလောက်ကလေးကတန်းစီနေတာဖြစ်ပြီးတော့မနေ့9နိုင်ဝင်းကျင်လောက်မှာရဲတွေရောက်လာပြီးတော့အခုလိုတန်းစီလို့မရကြောင်းနဲ့အထက်ကဒီလိုမျိုးလူစုလူဝေးမလုပ်ဖို့သူတို့ကိုဖယ်ခိုင်းနေဆိုပြီးတော့ပြောဆိုတယ်လို့သိရပါရယ်။ရဲတွေရောက်လာပြီးတဲ့နောက်မှာတော့စီးဆိုင်ကစီးရင်ကောက်ပြီးလူနေရာခန့်ကိုသာရောက်မယ်လို့စီးရင်ဖြတ်လိုက်ပြီးတဲ့နောက်မှာထမံစစ်ကားနဲ့ရဲကားဟာရောက်ရှိလာပြီးတော့လူစုခွဲခိုင်းခဲ့ပါရယ်။တောင်ကလာပါမြို့နယ်ဟာကျမရင်းနဲ့အောက်စားဝင်ကြီးဌာနကထုတ်ပြန်ထားတဲ့ State of Home သတ်မှတ်ထားတဲ့မြို့နယ်တွေထဲမှာတစ်ခုအပါအဝင်လည်းဖြစ်ပါတယ်။ Innocent Spring လို့ခေါ်တဲ့ဆေးဟာသွေးတွင်သွေးခဲပိတ်ဆို့ဖြစ်ပေါ်တာကိုတားဆီးပေးတဲ့ဆေးဖြစ်ပြီးတော့အောက်ဆီဂျင်ရှူနေရတဲ့သူတွေအတွက်အသုံးပြုရတဲ့ဆေးဖြစ်တယ်လို့အဲ့ဒီဆေးဝယ်ဖို့တန်းစီနေသူဖြစ်တဲ့ကိုနိုင်ကပြောပါတယ်။ Spring လို့အမည်ရှိတဲ့သွေးကျဲဆေးဟာလက်ရှိဈေးကွက်မှာဝယ်ယူလို့မရတဲ့ဆေးဖြစ်ပြီးတော့ရွှေအိုးစီးဆိုင်မှာလည်းဆရာဝန်ညွန်ကြားစာအပြည့်အစုံယူဆောင်လာပြီးဝယ်ယူနိုင်တယ်လို့ရွှေအိုးစီးဆိုင် page မှာရေးသားထားတဲ့အတွက်ကြောင့်အခုလိုဈေးဝယ်ဖို့အတွက်လူဦးရေအများအပြားတန်းစီကြတာဖြစ်ပါတယ်။အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့သဆိုင်ရာဌာနကိုဖုန်းဆက်မေးမြန်းခဲ့ပေမဲ့လည်းဖုန်းကင်ဖြေကြားခြင်းမရှိသေးတဲ့အတွက်တစုံတရာမသိရသေးပါဘူး။